ဟောင်းတုံးရာ94ခုနှစ်ဝါကောင်လာပြီကျော်9ရက်2012ခုနှစ်စက်တင်ဘာလ10ရက်တနင်္လာနေ့ရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့နယ်အပြည်ပြည်ဆိုင်ရာထေရဝါဒဘုရားသာသနာ့ဘုရားတက္ကသိုလ်ထေရဝါဒပတာရဏီတိန်တော်ကြီး၌ကျင့်ပါပြုလုပ်အပ်သည်ယဟန္တာယကပဟတိစီသူဒုတိယဘုရားကြီးရဲ့မြင့်ငိမ့်နဲ့ရဟန္တာဧကမဒေါက်တာတော်တင်လင်းမြင့်ရဟန္တာဧကကုသဏီထွန်းရဟန္တာဧကမဒေါက်တာသိမ့်ကြီးရဲ့မြင့်ပါမောင်ဘုံခန့်စာနီမိသားစုတို့ဤရဟန္တာမင်္ဂလာနဲ့ကလေးတန်စွာလူတော်မင်္ဂလာရှင်ဆက်ချအခမ်းအနားဘုရားရဏတရားဒီကနေ့ယဟန်အဖြစ်ခံယူတဲ့ရှင်သာမဏေလက်ပါကကမ္ဘောဒီးယားနိုင်ငံကရှင်သာပီစီနဲ့ရှင်စီစိဟာလို့ဒီလက်ပါယဟန်အဖြစ်ဒီနေ့ခံယူကြတယ်အဲလိုယဟန်အဖြစ်ထိုင်ကြတဲ့ခါမှာမဟာသရေစီသူဒုတိယဘုရားကြီးယနေ့ညနေကတော့တင်းတင်းညမိသားစုကသံပိစီကမ္ဘောဒီးယားနာမည်နဲ့သံပိစီကိုခေါ်တဲ့ရှင်သာမဏေပါဠိဝဲအမည်ဒီကနေ့အသစ်ပေးလိုက်တာရှင်တီဇာနန္ဒအင်တာနေရှင်နယ်ပရိုနန်ဆီယေးရှင်းနဲ့တီဇာနန္ဒမြတ်မအတ္တရဲ့နဲ့ဆိုရင်တိသာနန္ဒတိသာအနန္ဒအစွမ်းတကူပါဝါမြတ်တို့သူဆိုရင်တိသာနော်အာရဏရောရဲ့အရှိန်အဝါမြတ်တို့သူဆိုရင်တိသာနန္ဒတိချာနန္ဒနောက်တစ်ပါးကရှင်ဆက်စိဟစိဟဆိုရလဲပါဠိနာမည်ပဲသို့တော့သူတို့စီမှာစိဟလို့ဒီလိုခေါ်တဲ့အာရိဏနဲ့စေကတိဟအိမ်ဟာအဲဒီကမ္ဘောဒီးယားအာမေရှင်သိမ့်ဟလို့ဒီဥစာဒီထောင်းဒေါက်တာသိမ့်ကြီးရဲ့မြန်မာမောင်မုန်းခတ်စာလီတို့ကကျန်တော်ရံဖြစ်ခံယူခံယူသူရဲ့ဘွဲ့အမည်ကိုတော့ပါဠိနာမည်နဲ့ထေရနန္ဒထေရအာနန္ဒထေရဆိုတာသာသနာတော်မှာခိုင်မြဲတဲ့ကိုယ်အရေးရှိတဲ့ပုဂ္ဂိုလ်တွေလေးစားတဲ့မြတ်တို့တွေဆိုရင်တေထေရနန္ဒအဲရှင်တေဇာနန္ဒနဲ့ရှင်ထေရနန္ဒတို့နှစ်ပါးဒီကနေ့အပြည့်ပြည့်စာထေရဝါဒဘုရားသာသနာ့ကိုကျတဲ့သူထေရဝါဒပတာရဏီထေရဝါဒပြန်ပွားရေးကျမ်းပေါ်စီတဲ့ဒီရာအနေနာမည်ပေးထားတဲ့ထေရဝါဒပတာရဏီထေရဝါဒအာသနာတော်ထုံးတာပြန်ပွားကြီးထေရဝါဒသာသနာထုံးတာပြန်ပွားကြီးပြည့်ရထာလားထေရဝါဒပတာရဏီသိန်းတော်အတွင်းမှာဆရာတော်သံဃာတော်များပါဝင်တက်ရောက်တယ်ဒီနေ့ဒီပါထေရဝါဒဒီဆရာထေရဝါဒအဲ့ဒီတော့မှာထေရဝါဒဓမ္မများကိုမိမိတို့ဆင့်သီးသီးမှာပို့ချနေတယ်။ပမောက္ခဆရာတော်တွေကတိကဆရာတော်တွေပါဝင်တဲ့အင်္ဂါရရှင်မြတ်များက high ordination လို့ခေါ်ဆင့်မြင့်တဲ့ဉာဏ်ဖြစ်ထေရဝါဒအာသနာမှာတော့ဒီ ordination အဆင့်မြင့်ဆုံးပဲဒီနောက်မှာမရှိတော့ဘူးအဆင့်မြင့်ဆုံးမြတ်မလို့တော့ယဟန်ခံပေးတယ်အဲ့ဒီလိုယဟန်ခံပေးတဲ့ချိန်မှာယန္တကယမ်းမများကသင်္ကန်းတပိတ်ပြိဿရာလူတန်းပြီးယဟန်ခံမှုကိုကြောင်းပြပြီးတော့ကုသိုလ်လုပ်ကြတယ်အဲ့ဒီကုသိုလ်လုပ်တာယန္တကယမ်းမများရဲ့ရှင်ဆိုးချက်တွေပါနှစ်ဖက်ပြိပါများဖြစ်တယ်ဥတော်ရင်တော့ဧတ္တဥပတော့ဧတ္တဆွေမျိုးကြီးကိုမောင်နှမကြီးကိုကြီးစုပြီးတော့ဒီယဟန်ကကုသိုလ်ပြုလုပ်
ඉක්විද ගමුනේ නුරෝත ජීසුදීර ආදනාර උසුනන් තම්බන්නේ ආදනා සෞස ආදනා පුස පුස සිමු අතෝදේ යහංගන් මංගලා නැ දෙලිද සෝන් දුම් මංගලා දීදේ අනුන් පුලෝ කම්බෝඩිය නංගම වීර්මා බිර කම්බෝඩිය නංගම ශිතම්නි ඉපිල අකු නැනසේ දේලු ගෑන් කනයි නේ ඉවි යව් දෙක කන ඉවි සෑ තිරවර බුරත නැවිතේතු පුරාණ මාන්‍යව තේ ඉවි යේ තීචේ මාතේ සංස ශෙන්ටි සාන්දාන ශෙන්ටි රන්නාදලු නබා තිරවර අනිදි දෙයිම ඉගනේ යහ ශිය පුරාණ යසායේ සාසනා රමන යම් ශි යව යන්නේ නියු නිසි ဒီကနေ့ ခေတ်မှာ ဒီနေ့တည်းပဲတုံ့ပြန်ဒီနေ့တည်းပဲတုံ့ပြန်ရှိတာ ဈေးကန် ဥရေ ဆိုတာ တစ်ချိန်ချင်း ပြောင်းလဲ ပြင်ဆင်လာတဲ့ ပေါ်ရှိ ဘုရားမြတ်စွာ ကိုရော်လည်းကလည်း ဥရေ ဆိုတာ ဥရေ ထားတာ မဟုတ် ချင်းနေခါကို ချိန်ပြီးတော့ ဥရေ ဆိုတာ အမှန်တရား မဟုတ် concept လို့ ခေါ်တယ် ရမယ်ဖြစ်တယ် ဒါကြောင့် ချင်းခါ လိုက် ဥရေ ဆိုတာ ပြင်ဆင်ပြီးတော့ သွားလိမ့်ရှိတယ် ရှင်ကုန်ဉာဏ်မထေရဟန်းခံတဲ့အချိန်မျိုးကသစ္စာဗျာကိုယ်တိုင်နှုတ်ကပ်နေမိပြီးတော့တောင်းပေးခြင်းဖြင့်ဉာဏ်ရှိကိုရရှိတယ်။သဘက်ဆက်ကြတရားဟောပြီးလို့ဆုံးနိုင်တယ်။သဘက်ဆက်ကြတရားမှာသစ္စာ၄ပါးကိုပထမအဆင့်အနေနဲ့သိမြင်သဘောပေါက်သွားတာ။သစ္စာဝတ်ကြီး၅ပါးတည်းကိုရှင်ကုန်ဉာဏ်ကမှလုံး။သဘောပေါက်သွားတယ်၊ကျန်တဲ့ပုဂ္ဂိုလ်ကလည်းနည်းနည်းသဘောမပေါက်ကြသေးဘူးပေါ့
င်ကိုပထမဆုံးသဘောပေါက်သွားသူဖြစ်အညာတိဝတ္တဘောကုန်တေညောအညာတိဝတ္တဘောကုန်တေညောဒီကုန်တေညာတယောက်တော့သဘောပေါက်သွားပြီမဟုတ်တဲ့တရားတွေကိုကောင်းကြီးနားလည်သွားပြီလို့လက်ဆောင်ပြားကိုယ်တိုင်ကဥဒ္ဒံသက်သာပြောကြရတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့နော်အဲ့ဒီလိုသဘောပေါက်သွားတဲ့အချိန်မှာနှစ်နှစ်ချက်ချက်ကြီးသူဟာရဟန်းဖြစ်ခိုင်းတာအရင်တော့ရဟန်းမဟုတ်သေးဘူးယသိအနေနဲ့နေကြတာအဲ့တော့ရှင်ကုသိညာကလဘေယံဗန္တိဘုဂဝတောသန္တိကိပပိစံပပိစဆိုတာ initial origination လို့ခေါ်တယ်ပထမဆုံးဝင်ရောက်တဲ့အဆင့်အဲ့တော့အဖွဲ့အစည်းတစ်ခုကိုဝင်တဲ့အခါမှာပထမအဆင့်နေနဲ့ဝင်ရတယ်ပြီးတော့မှအဆင့်မြင့်ကိုရတယ်လဘေယံဗန္တိဘုဒ္ဓဝတ္တန္တိကိပပိစံလဘေယံဥပတံပရဥပတံပရကျန်အဆင့်မြင့်သွားပြီဒါကြောင့်မို့ပထမအဆင့် initial ordination ကိုရအောင်ရတယ်ခွင့်တောင်းတယ်ဒုတိယအဆင့်ဖြစ်တဲ့ higher ordination ကိုလည်းခွင့်တောင်းတယ်တခါအဲ့ဒီအချိန်မှာမြတ်စွာဘုရားကအိဟိဘိက္ခုသွာခာတော်ဓမ္မောစရပြမစရိယသမ္မာဒုက္ခတအန္တကိရိယာလာဒီစကားကိုမိန့်ကြားတာဒီစကားကိုပိုင်းပိုင်းကြည့်လိုက်လို့ရှင်ဟုတ်ပါသုံးပိုင်းတွေ့အိဟိဘိက္ခုဆိုတာဖိတ်ခေါ်လိုက်တဲ့ပုံတော့အိဟိဘိက္ခုဆိုတာကံမင်းလို့ပြောတယ်ဝင်လာခဲ့သာသနာတဲ့ဝင်လာတယ်ငါတပည့်ဖြစ်ခိုင်းတယ်အဲ့ဒီမှာမြတ်စွာဘုရားကဂရန်တီပေးတဲ့အနေနဲ့မိန့်ကြားတဲ့စကားသွားခါတော်ဓမ္မောငါဟာတရားကိုမှန်မှန်ကန်ကန်ဟောထားတာဆိုအလွယ်မှာမရှိဘူးအတွေးနဲ့ဟောတဲ့တရားမဟုတ်ဘူး tradition ကိုဟောတဲ့တရားမဟုတ်ဘူးတစ်ဆင့်ကပြောကြတာတွေကိုကြားပြီးတော့ပြောတဲ့စကားတွေလည်းမဟုတ်ဘူးစာအုပ်ထဲပါလို့ဟောတာလည်းမဟုတ်ဘူးဟောသွားခါတော်မမကငါငါကိုယ်တိုင်ထုတ်ပေါ်ပြီးတော့ဟောထားတယ်ဒါခရန်တီပေးတယ်ဆိုတောင်းဝန်ပေးတာကျတော့စရပြမစရိယသမ္မာဒုက္ခတအန္တကိရိယာတောင်းဝန်ပေးတဲ့အချိန်မှာရည်ရွယ်ချက်ပါပါသမ္မာဒုက္ခတအန္တကိရိယာပြဆင်းရဲဒုက္ခတွေအဆုံးသတ်ဖို့ဆင်းရဲဒုက္ခဆိုတာခန္ဓာလေးလေးအိုရတာခန္ဓာလေးလေးနာရတာခန္ဓာလေးလေးသိရဘဝတစ်ခုရလာလို့ရှိရင်ဒီ process ကြီးကရှောင်လို့မှမရပါဘူးတဖြည်းဖြည်းသွားနေတာလေလူတိုင်းလူတိုင်းဟာကိုယ်တဲ့ဘက်ကိုသွားနားတဲ့ဘက်ကိုသွားနောက်ဆုံးမှာဘဝတစ်ခုဆုံးမရတဲ့ဘက်ကိုသွားနေအဲ့တော့ဒီ process ကြီးက
တခါလည်းမဟုတ်နှစ်ခါလည်းမဟုတ်တဏှာမဆုံးမရှင်သွားနေရတယ်အဲ့ဒါကိုဒုက္ခလို့သတ်မှတ်တယ်နော်အဲ့ဒီဒုက္ခကြီးအဆုံးသတ်ဖို့ဆိုရင်ဘာလို့อ่ะစရပြမစရိယပြမစရိယဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားကိုကျင့်ပါသီလသမာဓိပညာစင်စစ်ကျင့်သုံးသွားပြီးတော့အမှန်တရားကိုတွေ့အောင်ကျိုးစားအထောက်ပါဒါကတောင်းပေးတာကြည်ရဲ့ချက်နဲ့တောင်းကိုတခါလေးပေးလိုက်အဲ့ဒါနဲ့ယဟန်ဖြစ်သွားတယ်အဲ့ဒီယဟန်ကိုအေယိဘိက္ခုပတ္တမနာလို့ခေါ်တယ်အဲ့ဒီယဟန်ဟာသင်္ကန်းတွေဘာတွေလှူစရာလည်းမလိုပြိခရာတွေလည်းလှူစရာမလိုလူမဲ့လူလည်းအဲ့ဒီအချိန်မှာရှိဘူးသို့တော့အဋ္ဌိမယပတ္တစုရာလို့ခေါ်တယ်အတိတ်ဘဝကုသိုလ်ကံရဲ့အချိန်ဝါညဆောင်များကလက်ရလက်တော်စံတန်းပြီးတော့အေယိဘိက္ခုလို့ခေါ်ပြီးတော့ဒီဟောရာစကားကိုပြောကြားလိုက်တာနဲ့ပြောကြလိုက်ပြီးတဲ့အဆုံးမှာသူ့အသွင်ဟာချက်ချင်းပြောင်းသွားတယ်ချက်ချင်းပြောင်းသွားတယ်ဆိုတာမူလအသွင်မဟုတ်တော့ဘူးဆရင်ရှင်းရင်လည်းရေပြည်သားဖြစ်သွားတယ်ဘုတ်စိတ်တွေနှခမ်းမူတွေလည်းအသွင်ရေပြည်သားဖြစ်သွားတယ်ဟောနောက်ပြီးတော့သင်္ကန်းတွေသိက္ခာလည်းသူ့ကန္နာကိုမှလွယ်လျက်ဖြစ်သွားတယ်အဲ့ဒါကိုအဋ္ဌိမယပတ္တဆိုတာအမျိုးသားတွေဟာသင်္ကန်းလူချင်းရဲ့အမြင့်ဆုံးအကျိုးတရားလို့လည်းပြောကြတယ်။အေယိဘိက္ခုအနေနဲ့အရာနဲ့တွေ့လို့အေယိဘိက္ခုခေါ်ခံရလို့ရှိရင်သင်္ကန်းတွေယူပြီးဆူတောင်းခဲ့တဲ့အမျိုးသားတွေဟာဒီနောက်ဆုံးမှာတကောနဲ့ဖြစ်ပေါ်လာတဲ့အဘိသင်္ကန်းကိုရရှိတယ်၊ပြိဋ္ဌာန်ကိုရရှိတယ်လို့ဒီလိုဆိုတယ်။အမျိုးသမီးတွေရဲ့သင်္ကန်းတွေပြိဋ္ဌာန်လူချင်းရဲ့အမြင့်ဆုံးကျိုးအားတော့ဝိတာခါရောလို့အမြဲတမ်းတန်ဖိုးကြီးမားပြီးရတနာတွေနဲ့ဆီထဲထားတဲ့မဟာလတ္တတန်းစာလို့ခေါ်တာဟောကြတယ်။ဥမာပြေမှာတော့မဏိကတန်းစာလို့လည်းခေါ်နေတာနော်။မဟာလတ္တတန်းစာအဲဒီတန်းစာကိုဆင်ញံနိုင်ခွင့်ရတယ်။ဒီတန်းစာကြီးကကိုရှိပြီပဲလို့အားမရှိတဲ့လူတွေဝတ်လို့မရဘူး။အမြဲတမ်းလေးတဲ့ရတနာတွေနဲ့ဒုက္ခလာဆိုစေနေကြောက်တံပရမများတွေနဲ့ဟောထားတာဆိုတော့တဏ္ဍပုဂ္ဂိုလ်ဟာတရားကြီးကိုရတော့မှဝတ်နိုင်တာမဟုတ်ဘူးအဲ့ဒီခေတ်ကဝတ်နိုင်တာသုံးခုရဲ့ပဲရှိတယ်လို့ပြောတယ်မိတာခါရဲ့နောက်ပြီးတော့မန္လိကာရဲ့ဘန္ဓုလဇနီမန္လိကာရဲ့မာရဏတိကသတိသမီးတူဒီသုံးခုပဲဝတ်နိုင်ဆုံးရှိပုခိယအိမ်တံပယရဏာတွေမြောင်များစွာနဲ့ယရဏာ9ပါးစီချဲထားတဲ့ဝိယုံကြီးကအဋ္ဌမတ်၄နော်အဋ္ဌမတ်၄ဓာကြီးဝှထားရင်သွားဖို့လာဖို့အဋ္ဌမတ်ခဲရင်ပေါ့နော်ဒီလိုလုံးဆွတ်ပြီးတော့ဝှထားတဲ့ဘဝချင်းအဲ့တော့အမျိုးသမီးတွေကြတော့ပြိဋ္ဌာန်၈ပါးဆိုတာဒီကျိုးကိုရတယ်ဒီလိုဆိုတာပေါ့သို့တော်လဲဒီရဲ့ကောင်းတဲ့အကျိုးကတော့ဒုက္ခခတ်တဲ့ချုပ်ငြိမ်းတဲ့နိဗ္ဗာန်ဒီရဲ့ကောင်းတဲ့အဲ့ဒီဝှကြည့်ဝှလဲကိုရင်နာခြင်းဆိုတာမလုပ်ဘူးပေါ့နော်ဒါကြောင့်မို့အကောင်းဆုံးကတော့နိဗ္ဗာန်ကိုပူတည်ပြီးတော့လောက်ကြ။ညာမောရရဲဆိုတာအင်တမခင်းနေ။ဘောရဝမြတ်စွာဘုရားအနောင်တော်ဟာဒီဒီပင်္ဂရာမြတ်စွာဘုရားရဲ့လက်ထက်မှာသူမိတာဘဝနဲ့နိယတပြာဒိပန်းကိုဆင်ញံနေ။နိယတဆိုတာတေချာပေါ့။လွယ်မှားခြင်းမရှိ definite တေချာကြ။မြတ်စွာဘုရားကပုဖက်စီအနေနဲ့တရားဖြစ်တယ်ဆိုတာအတိအကျပြောလိုက်တယ်ဆရာเนาะဒါပြလို့ပြောနိုင်လဲလို့ဆိုသူတဏ္ဍာမှာရှိတဲ့အရင်ချင်းတွေကိုကြည့်ပြီးအနာဂတ်ကိုပြောလို့ရခဏခေတ်မှာဝဲသား focus လို့เนาะတရားဒီကူပင်လယ်ထဲမှာဖြစ်နေတဲ့အခြေအနေတွေကိုကြည့်ပြီးတော့ပင်လေးမှာမုန်တိုင်းတိုက်နေလို့တော့ပြောကြသေးတာပဲအဲ့တော့မြတ်စွာဘုရားဒီကဒီလိုကဘာမောင်းမြောင်များစွာကြာမှဖြစ်တဲ့ဟာဘယ်လိုလုပ်ပြီးတော့ပြောနိုင်တာလဲလို့ဆိုတာပစ္စုပန်အခြေအနေဟာခိနေပေါ့ဝဲလာမှာကိုကြည့်လို့ပစ္စုပန် condition တွေကိုကြည့်ပြီးသိကြပေါင်းပြောဒီလိုဆိုတာနော်ပစ္စုပန်အကြောင်းအရာကိုကြည့်ပြီးတော့ဟောနိုင်ပေါ့ဟောဆိုနိုင်အခုကလေးမှတ်ပြီးတော့ပြောလို့ရတာပဲကလေးတယောက်လည်းရင်တော်မှာစာကြိုးစားနေအေးဒီကောင်လေးတော့ကြီးပွားအောင်ပါပဲအော်ဒီလိုပြောလို့ရတယ်အဲ့ဒါမျိုးလိုပဲအနာဂတ်ကိုပြောလို့ရတယ်ဒီပင်္ဂရာမြတ်စွာဘုရားလက်ထက်မှာဘုရားဖြစ်တယ်ဆိုရင်ဓာတိစကားကြားပြီးတဲ့နောက်မှာဘုရားဖြစ်ဖို့လေ
ပါရီလုံးရမယ်ဆိုတာသူ့ကိုသူဆုံးဖြတ်တယ်။အတိညာဖြတ်တော့ဆုံးဖြတ်ပြီးတော့ပါရီလုံးမယ်ဆိုတာတန်လိမ့်ချန်ချပြီးတော့လုပ်ခဲ့တာ။ဘုရားဘောင်24စုနဲ့တွေ့သူဘောင်ကနေတင်ကျင်တဲ့ကောင်ကတသိပါရီဖြည့်တဲ့ကောင်24စုနဲ့တွေ့။နောက်ဆုံးမှာကတ္တဝမြတ်စွာဘုရား။အဲ့ဒီမြတ်စွာဘုရားကြီးညာရိခံနေတဲ့ဘုရားဟာ24ပါးရှိတယ်။အဲ့ဒီ24စုသောဘုရားတွေကိုယဟခံနဲ့ထင်တယ်။ဟိုတွေ့ဆုံတဲ့အထဲမှာဇာတိခံနဲ့ထင်တယ်။ဘောဓမဘုရားလောင်းမှာကိုးကာပဲယဟဖြစ်ကိုရတယ်။24တဲကကိုးကာပဲသာသနာဘောင်ဝင်ပြီးတော့ယဟခံတယ်။ကျန်တဲ့အချိန်ကယသေးတို့မင်းတို့သတိဆန်တောင်ပါလိုက်သေးတယ်။ချင်းသေးအနေနဲ့ဇာတိခံမှာ။ဒါဘုရားဝင်ဖတ်ကြည့်ပြီးတော့ကောင်းလို့ချက်လုပ်ကြည့်ရင်ဇာတိတွေ့လာမှာပေါ့နော်။အဲ့ဒီနှစ်ချိတ်လေးစုဟာဘောဓမဘုရားဇာတိခံနေတဲ့ဘုရားတွေဒီပင်ကရာအဆံပြီးတော့ကတ္တဝဘုရားထင်ပါတယ်အဲ့တော့ယဟဖြစ်ဖို့ဆိုတာခဲနေလို့ပြောရမှာပေါ့ဘုရားနဲ့တွေ့တဲ့တော့မှယဟဖြစ်နိုင်တာပါမဟုတ်ဘူးဒီနေ့လဲကြည့်လေဘုန်းကြီးဝတ်နိုင်တဲ့ပုဂ္ဂိုလ်နဲ့တာပဲသာသနာနဲ့ကြုံတွေ့တဲ့အခါမှာလည်းသင်္ကန်းဝတ်နိုင်ဖို့ဆိုတာအချိန်နေနေဖန်တီးလာမှာဝတ်လို့ရပါဘူးအခြေအနေကောင်းကိုကဝှေ့ချင်နေမယ်လို့အခြေအနေကအနည်းမပေးဘူးဆိုဘုလို့မရပြန်ဘူးဒီလိုအနေထားမျိုးတွေရှိတယ်အဲ့တော့အခုတို့ရာနေတဲ့ဘဝကိုရရှိကြတယ်အဲ့လိုရရှိအောင်ဉာဏ်ကဉာဏ်မာရီနေတဲ့သာသနာတော်ကိုထောက်ပံ့တဲ့အနေနဲ့ဒီမျိုးပေါင်းသားတွေ higher ordination လို့ဆိုရင်ဆင့်မြင့်ဉာဏ်ဘဝကိုရဖို့ရကြပါစေလိုအပ်တဲ့သင်္ကန်းတွေပြင်ထတာတို့ဉာဏ်ထောက်ပံ့ပေးပြီးတော့ကျမ်းဖြစ်ရဖို့အခွင့်အလမ်းတွေကိုဖန်တီးပေးတယ်လို့ပြောတယ်เนาะဖန်တီးပေးလိုက်တာအခွင့်ကောင်းတွေဖန်တီးပေးတာအဲ့တော့ဒီလိုကုသိုလ်မျိုးဆိုတာသာသနာတော်နဲ့ချုပ်ပေးမှလုပ်ခွင့်ရမှာပေါ့သာသနာဘာမှဆိုလို့လို့မရဘောရမဘုရားလောင်းတော်မှာ124စုပဲတွေ့လို့ရတယ်ပေါ့အဲ့ဒီလို24စုတော့ခရီးတွေရဲ့သာသနာမျိုးနဲ့ချုပ်မှဒီလိုချုပ်နာတော်မှပဲအချင်းတွေဆိုတာတွေကအများကြီးရှိပြီးလုတ်ခွင့်ဒီတိုင်းရနိုင်မှာမဟုတ်ဘူးဒါကြောင့်မို့အင်တန်ရခဲ့တယ်ဆိုတာအဲ့ဒါကိုပြောတာပေါ့ဒုံလဘဆိုတာဒုံလဘဆိုတာအလုံးရခဲ့တယ်လုတ်ဖြစ်ခဲ့တယ်အေးလုတ်ဖြစ်ခဲ့တဲ့ကုသိုလ်ကောင်းမှုတို့ဒီနေ့လုပ်ရပြီပြီလို့စိတ်ထဲမှာဝမ်းသာကြတယ်ပေါ့အဲ့တော့စိတ်ထဲမှာရည်ရွယ်ချက်ထားရမှာပါလေလို့ဆိုလို့ရှိတယ်တမန်အရှင်ပြောရတော့တို့ကိုယ်နှစ်ပါးကိုရခံပေးတယ်သင်္ဃာတပည့်ပြိတ္တာလူရန်ထောက်ပံ့နိုင်တယ်ဒီလိုအပေါ်ရအားဖြင့်ပြောလို့ရသို့တော့အတွင်းအနှစ်သာရစိတ်ထဲမှာထားဖို့ရနှလုံးသွင်းထားဖို့ရပါလေလို့ဆိုတော့တို့ဟာအမျိုးကောင်းသားတွေသာသနာပေါင်းသင်္ဃာတပည့်ပြိတ္တာထူထမ်းပေးခြင်းဖြစ်သူတို့ဟာသာသနာမှာယက်တည်ပြီးတော့ဘုရားရဲ့တရားတော်တွေကိုပြန်ပွားအောင်ဆောင်ရွက်နိုင်ကြပါစေ။ဒါကတစ်ခုနော်။သူတို့ကျင့်သုံးတဲ့တရားဓမ္မတွေကိုငါတို့ပူဇော်တယ်။ယေရှုဘုရားရဲ့သာသနာတော်ကိုပူဇော်တယ်ဆိုရင်အနေနဲ့ကိုယ်စိတ်ထဲမှာမြင့်မားတဲ့အတွေ့နဲ့တွေ့လို့ရှိရင်ကုသိုလ်ကောင်းမှုကဒီတဲ့ပို့ပြီးတော့မြင့်မားတယ်နော်။ intention ဟာတရားကြီးလည်းမယ်။ဘုရားရဲ့အဆုံးအမ mind center religion mind center teaching လို့ခေါ်တယ်။စိတ်ကိုပြင်ပြနိုင်တယ်များသူကအစွမ်းထက်စိတ်ကိုဥတည်ချက်မှန်ကန်မှုတို့ဒါကြောင့်မို့သင်္ခါသဘေပြိဿနာလူတန်းခြင်းဖြစ်မလုပ်တဲ့တို့တွေဒီပုဂ္ဂိုလ်နှစ်ပါးကိုထောက်ပံ့တာမဟုတ်ဘူးသာသနာကိုထောက်ပံ့တာလို့စိတ်ထဲမှာပြောထားသာသနာကိုထောက်ပံ့လေသာသနာမြတ်စွာဘုရားရဲ့သာသနာတော်ဟာမြမပြီမာတာမကတခြားနိုင်ငံတွေရောက်တည်ဖြစ်အောင်တော့ပြန်ပွားနိုင်ပါလိမ့်တရားရဲ့တရားတော်ကြီးဟာကဘာအနတ်ပြန့်၍တရဝရီရဲ့အကျိုးဖြစ်ထွန်းနိုင်ပါသည်တရဝရီရဲ့အကျိုးစီးပွားအတွက်အလင်းရောင်ဖြန့်ဝေနိုင်ပါသည်ဆိုရင်ဒီစိတ်ကံဒီမြတ်စွာဘုရားရဲ့တရားတော်တွေကိုပူဇော်တယ်ဘုရားကိုဘုရားရဲ့တရားတော်တွေကိုပူဇော်ကြောင်းအားဖြင့်မြတ်စွာဘုရားကိုလည်းပူဇော်တယ်လို့ဆိုတဲ့မုံမြတ်တဲ့ကုသိုလ်ကောင်းမှုဒီကနေ့နှလုံးသွင်းလိုက်ဆင်ញင်လိုက်တာဖြစ်တယ်ကုသိုလ်တွေကမြင်ပါတဲ့ကုသိုလ်တွေကိုတိုးပွားပြီးတော့ရရှိနိုင်တယ်။ဒါကြောင့်မို့ဒီကနေ့သာသနာပြုမြတ်ကောင်းမှုတို့မိသားစုပြုရပါပြီလို့စိတ်ထဲမှာဝမ်းသာချီးမြှင့်တဲ့ပိဋိတော်မနတဖြစ်နေရဲ့
အစင်သာဝရပွားမြောက်ကြည့်မျိုးကကုသိုလ်တရားပွားများအထောက်နိုင်ကြပါစေကုန်သတည်း